နေ့တိုင်းလှပတဲ့နေ့တွေမဖြစ်နိုင်ပါဘူးနေ့တိုင်းလည်းပျော်ရွှင်မနေနိုင်ပါဘူးနေ့တိုင်းမှာအောင်မြင်မှုတွေလည်းရမနေနိုင်ပါဘူးနေ့တိုင်းမှာလည်းကိုလိုချင်တာတွေရမနေနိုင်ပါဘူးနေ့တိုင်းစိတ်ဓာတ်တွေတက်ကြွထက်သန်မနေနိုင်ပါဘူးဒါပေမဲ့နေ့တိုင်းကျေးဇူးတင်လို့ရပါတယ်ကျမ်းမာနေတဲ့ကိုယ်ကိုကျေးဇူးတင်လိုက်ပါမလှပတဲ့နေ့ရက်မှာကိုယ်စိတ်တွေလှပနေအောင်အေးချမ်းနေအောင်ကောင်းတဲ့ကုသိုလ်အလုပ်ကလေးတွေလုပ်ခွင့်ရှိပါတယ်ပြင်ပကအဖြစ်အပျက်တွေလူတွေနေရာတွေကကိုယ့်ရဲ့စိတ်ပျော်ရွှင်မှုကိုလွှမ်းမိုးခွင့်မပြုပါနဲ့အပြင်မှာပူနေပေမဲ့ကိုယ့်ရဲ့စိတ်ထဲမှာအေးနေပါစေအောင်မြင်မှုနဲ့မျက်နှာချင်းဆိုင်မဆုံရသေးတဲ့အခိုက်အတန့်မှာကိုယ်ဖိအားတွေတိတ်မပေးမိပါစေနဲ့ကိုယ့်ရည်မှန်းချက်အတိုင်းလှုပ်ရှားရှိတဲ့အလုပ်တွေကိုမှန်မှန်လေးလုပ်နေရင်အချိန်တန်ရင်အောင်မြင်မယ်ဆိုတာကိုယုံကြည်ထားလိုက်ပါလိုချင်တာတွေမရတဲ့အခါစိတ်မပြတ်ပါနဲ့ကိုယ်မှရရှိထားတဲ့အရာတွေကိုအာယုံစိုက်ပြီးကျေးဇူးတင်ကြည့်ပါနေ့တိုင်းကိုကျေးဇူးတင်ရတဲ့လူတွေအဖြစ်အပျက်တွေအရာဝတ္ထုတွေအကြောင်းပုံမှန်စာရေးပါကိုမရနိုင်တဲ့အရာတွေလူတွေအဖြစ်အပျက်တွေကိုမမောတမ်းတနေတဲ့စိတ်နဲ့ကိုယ့်ရဲ့အချိန်တွေကိုမဖြုံးလိုက်ပါနဲ့စိတ်ဓာတ်တက်ကြွထက်သန်မှုမရှိတဲ့နေ့ရက်တွေမှာစင်ကြေတွေပေးပြီးအချိန်ဆွဲနေမဲ့အစားပထမဆုံးခြေလှမ်းသေးသေးလေးတွေနဲ့စတင်ကြည့်လိုက်ပါအောင်မြင်မှုသေးသေးလေးတွေအတွက်ကိုချီးကျူးဂုဏ်ပြုပေးပါကိုဟာအောင်မြင်မှုနဲ့ထိုက်တန်ပါတယ်လို့ကိုအားပေးချီးမြှောက်ပါကိုဘဝမှာအပြင်ကပေးလာတဲ့အရာတွေကိုလက်ခံရင်တုံ့ပြန်ရင်အချိန်တွေကုန်နေမဲ့အစားကိုယ့်ရဲ့စိတ်အတွင်းငြိမ်းချမ်းစိတ်နဲ့ကျေးဇူးတင်စိတ်နဲ့ရှင်သန်ရတာကပိုပြီးအတိတ်ပဲလှပပြည့်စုံပါတယ်ချစ်တဲ့မေမေလွန်ထထနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်